ဟုတ်ကဲ့မင်္ဂလာပါ MM Traffic Channel လေးကနေပြန်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ကျွန်တော်တို့ရဲ့ YouTube Channel လေးမှာ Microsoft Word user တွေအတွက်ပေါ့ဟုတ်ပြီနော်ကျွန်တော်တို့ Hyperlink အသုံးပြုနည်းလေးအကြောင်းကိုကျွန်တော် share ပေးမယ်ဒီဗီဒီယိုလေးတွေကိုကျွန်တော်ဗီဒီယို3ခုလုပ်ပြီးတော့ကျွန်တော်ရှင်းပြပေးမယ်ဟုတ်ပြီနော်တစ်ခုချင်းစီလည်းပြန်ပြီးတော့လေ့လာလို့ရအောင်အဲ့ဒီမှာ Hyperlink ဆိုတဲ့ဟာလေးကိုကျွန်တော်အရင်ဆုံးရှင်းပြမယ် Hyperlink ဆိုတဲ့ဟာလေးကကျွန်တော်တို့ရဲ့ဒီ document ထဲမှာပေါ့ document ထဲမှာရှိတဲ့စာသားတွေကိုအပြင်မှာရှိတဲ့ file တွေဒါမှမဟုတ်အဲ့ဒီကျွန်တော်တို့ပြချင်တဲ့နေရာတစ်နေရာရာနဲ့ကို link ချိတ်တာကို hyperlink လို့ခေါ်တယ်ဟုတ်ပြီနော်အဲ့ဒီ hyperlink ဆိုတဲ့ဟာလေးတွေကကျွန်တော်တို့ဘယ်လိုနေရာတွေမှာအဓိကတွေ့နိုင်မလဲဆိုရင်ကျွန်တော်တို့ကျောင်းစာအုပ်တွေဘာတွေမှာဆိုရင်ကျွန်တော်တို့ရဲ့စကားလုံးတစ်လုံးချင်းစီပေါ့ဟုတ်ပြီနော်အဲ့ဒီစကားလုံးရဲ့ meaning ကိုသိကျင်တယ်ဆိုရင်ကျွန်တော် PDF file တွေဘာတွေမှာဆိုတော့ဒီနေ့မှာ1လို့2လို့အဲ့လိုမျိုးရေးထားတဲ့ဟာလေးရှိတယ်ဟုတ်ပြီနော်အဲ့ဒီ1 2လို့ကျွန်တော်တို့ကနှိပ်လိုက်တယ်ဆိုရင်သူနဲ့သက်ဆိုင်တဲ့စာမျက်နှာကို automatic ရောက်သွားတယ်ဟုတ်ပြီနော်အဲ့လိုရောက်အောင်လုပ်တဲ့ဟာက hyperlink သုံးတာဖြစ်တယ်ဟုတ်ပြီနော်အဲ့ဒါကမှသူကနီး3နည်းရှိတယ်Anchor Hyperlink ဆိုတဲ့ဟာလေးအကြောင်းကိုကျွန်တော်တို့အခုအရင်ဆုံးကြည့်မယ်ဟုတ်ပြီနော် Anchor Hyperlink ဆိုတဲ့ဟာလေးကကျတော့သူကဒီ document တစ်ခုထဲမှာပဲဒီကောင်အလုပ်လုပ်တာဟုတ်ပြီနော်တခြား document အနေနဲ့ဒီကောင်က link ချိတ်လို့မရဘူးဘယ်လိုလဲဆိုရင်အခုကျွန်တော်ဒီမှာအပေါ်ဆုံးမှာဆိုရင် document 1ဆိုတဲ့ file ရှိတယ်ဟုတ်ပြီနော်အဲ့ဒီမှာသူ့အောက်မှာရှိတဲ့စာမျက်နှာတွေရှိတယ်ဒီစာမျက်နှာအတွင်းမှာပဲဒီ Anchor Hyperlink ဆိုတဲ့ကောင်လေးကအလုပ်လုပ်တယ်ဟုတ်ပြီနော်ဒီကောင်လေးကအလုပ်သူ့ကိုအလုပ်လုပ်မယ်ဆိုရင်အရင်ဆုံးကျွန်တော်တို့ကဘာလုပ်ရမလဲဆိုရင် bookmark ရှိရမယ်ဟုတ်ပြီနော် bookmark ဘယ်လိုရှိမယ်ဆိုတာကြည့်မယ်အရင်ဆုံး hyperlink ဆိုတဲ့ဟာလေးကဘယ်ထဲမှာရှိလဲဆိုတာတော့ကြည့်မယ် insert menu ထဲမှာရှိတယ်ဟုတ်ပြီနော် insert menu ထဲမှာ link ဆိုတဲ့ဒီ group တွေထဲမှာ hyperlink ဆိုတဲ့ ribbon လေးရှိတယ်ဟုတ်ပြီနော်သူ့ရဲ့ shortcut က control k ဟုတ်ပြီနော်ကျွန်တော်တို့အခု Anchor Hyperlink ကိုသုံးမယ်ဆိုရင် hyperlink ကိုတက်နှိပ်လို့မရသေးဘူးအရင်ဆုံးbookmark ဆိုတဲ့ကောင်လေးကိုအသုံးပြုရမယ်ဟုတ်ပြီနော် bookmark ဆိုတဲ့ဟာကိုကျွန်တော်တို့ကဘယ်လိုနေရာတွေမှာပေးရမလဲဆိုရင်ကို highlight လုပ်ရှင်တဲ့စကားလုံးတွေကိုကျွန်တော်တို့က bookmark လုပ်ပေးရမယ်ဟုတ်ပြီနော်အခုနကကျွန်တော်ပြောခဲ့သလိုဒီစာပိုက်မှာကျွန်တော်တို့ကအခုဒီ Adobe Photoshop ဆိုတဲ့စာသားလေးကိုဒီနားလေးမှာထည့်မယ်ဟုတ်ပြီနော်စာဖတ်တဲ့လူကအဲ့ဒီ Adobe Photoshop ဆိုတဲ့စာသားလေးကိုနှိပ်လိုက်တယ်ဆိုရင်သူနဲ့သက်ဆိုင်တဲ့ခေါင်းစဉ်ရောက်သွားအောင်ကျွန်တော်တို့ကလုပ်ရမယ်အဲ့တော့အဲ့ဒီစကားလုံးကိုကျွန်တော်တို့ကbookmark ရှိမယ်ဟုတ်ပြီအခုကျွန်တော်ဒီမှာရှိတဲ့ Adobe Photoshop ဆိုတဲ့ကောင်လေးကို selection နှိပ်လိုက်တယ်ပြီးတော့ဆိုရင်ဒီမှာ bookmark ဆိုတဲ့ဟာလေးကိုနှိပ်လိုက်တယ်ဟုတ်ပြီနော် bookmark ဆိုတဲ့ဟာလေးကိုနှိပ်လိုက်တယ်နှိပ်ပြီးတော့ဒီမှာရှိတဲ့ bookmark name မှာကိုအဆင်ပြေတဲ့နာမည်ပေးလို့ရတယ်ဟုတ်ပြီမှကျွန်တော်အခုဒီမှာ okay အခုကျွန်တော်ဒီကောင်လေးကို bookmark name ကို ps လို့ပေးလိုက်မယ်ဒါမှမဟုတ်ကျွန်တော်တို့ Adobe Photoshop လို့ပဲရိုက်လိုက်မယ်ဒီနေရာမှာသူသတိထားမှာက space လုံးဝခံလို့မရဘူးဟုတ်ပြီနော်အခုကျွန်တော် space ခံလိုက်တာ ਨੇ ဒီမှာ add ဆိုတဲ့ခလုပ်လေးက gray out ဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကတကယ်လို့ space ခံဖို့လိုလာပြီဆိုရင်ကျွန်တော်တို့ညီမချင်းပေးမှာရှိတဲ့ minus sign လေးကိုနှိပ်လိုက်မယ်ဆိုရင်တော့ရတယ်ဟုတ်ပြီနော်ဒီလိုနှိပ်လိုက်မယ် Adobe Photoshop add တခုပြီးသွားပြီပြီးသွားရင် Adobe Illustrator selection ပေးလိုက်တဲ့ bookmark ကိုပြန်နှိပ်တယ်ပြီးတော့ပြီးဆိုဒီနေရာမှာလည်းကျွန်တော်တို့က Adobe Illustrator လို့ကျွန်တော်တို့ရိုက်လိုက်တယ် add ပြီးတော့ဆိုကျွန်တော်ဒီဘက်ဘေးမှာရှိတဲ့ကောင်ကိုလည်း Adobe InDesign bookmark နှိပ်တယ်အရင်ဆုံး selection နှိပ်တယ်ပြီးတော့ဆို bookmark ကိုသွားနှိပ်တယ်ဟုတ်ပြီနော်ပြီးတော့ဆိုကျွန်တော်ဒီကောင်လေးတွေကိုလည်း Adobe InDesign add ဟုတ်ပြီနော်အောက်မှာရှိတဲ့ကောင်လေးကိုလည်းကျွန်တော်အဲ့လိုပဲလိုက်ပြင်လိုက်မယ်โอเคဒီကောင်လေးပြင်ပြီးသွားပြီဆိုကျွန်တော်တို့ကအခု bookmark တွေ shape ပြီးသွားပြီဟုတ်ပြီနော် shape ပြီးသွားတာနဲ့ကျွန်တော်တို့ကဒီစကားလုံးလေးတွေကိုကျွန်တော်တို့ကပြန်သုံးကျင်တဲ့နေရာမှာ cursor ရှပြီးတော့ hyperlink သုံးရုံပဲဟုတ်ပြီနော်โอเคအခုကျွန်တော်ကဒီမှာရှိတဲ့စာသားလေးတွေကဒါ random text လေးတွေဟုတ်ပြီနော်ဒီကျွန်တော်တို့ရဲ့ Microsoft Word ထဲမှာပါတဲ့ random text လေးတွေသူ့ဘာသာသူစာထည့်ပေးတာဟုတ်ပြီနော်အဲ့ဒီစာထည့်နီးလေးကိုလည်းကျွန်တော်တစ်ချက်ရှင်းပြပေးမယ်ဟုတ်ပြီနော်နီးလေးတစ်ခုပေါ့တကယ်လို့ကို Microsoft Word နဲ့လေ့ကျင့်ခြင်းနဲ့ဆိုရင်ကိုမှရေးစရာစာမရှိဘူးဆိုရင်ဒီကောင်လေးနဲ့လေ့ကျင့်လို့ရတယ်ဟုတ်ပြီနော်ကျွန်တော် equation ရိုက်လိုက်မယ်ပြီးသွားဆို rand ဟုတ်ပြီနော်ပြီးသွားဆိုရင်ခွင်းစခွင်းပိတ်ဟုတ်ပြီနော်ဒီတိုင်းရိုက်ပြီးသွားဆို enter နဲ့လိုက်တာ ਨੇ ဒီမှာ
စာပိုက်လေးပေါ်လာလိမ့်မယ်ဟုတ်ပြီနော်သူကစာပိုက်ကို default အဖြစ်က9 byte သူထည့်ပေးလိမ့်မယ်တကယ်လို့ကျွန်တော်တို့ကဒီ random နှစ်ခုကြားထဲမှာရှိတဲ့ကွင်းစကွင်းပိတ်လေးထဲမှာကျွန်တော်တို့30လို့ရလိုက်မယ်ဆိုရင်သူကဟုတ်ပြီနော်ပြီးတော့ကာစာကိုအဆုံးမှာရှာပြီးတော့အနားနေလိုက်မယ်ဆိုရင်စာပိုက်10 byte ဒီကောင်ရှာပေးလိမ့်မယ်ဟုတ်ပြီနော် okay အခုကျွန်တော် random test တွေလုပ်ပြီးသွားပြီလုပ်ပြီးတော့ကျွန်တော်တို့ကအခုဒီနေရာမှာပေါ့ဒီနေရာမှာကျွန်တော်တို့က Adobe Photoshop အကြောင်းကျွန်တော်ရဲ့စာထဲမှာပါတယ်ပါတော့ကျွန်တော်တို့က Adobe Photoshop ကိုဒီလိုမျိုးရိုး Photoshop လို့ကျွန်တော်တို့ကမထည့်တော့ဟုတ်ပြီနော်ဒီလိုထည့်မယ်ဆိုရင်စာရေးတဲ့လူကဒီစာကိုပဲဖတ်သွားလိမ့်မယ်ဒီစာအကြောင်းပြန်သိကျင်တယ်ဆိုရင်သူကအပေါ်ကိုတက်ပြီးတော့ Adobe Photoshop မှာသွားရှာရလိမ့်မယ်ဟုတ်ပြီနော်အဲ့လိုလုပ်เสียမလို့အောင်ကျွန်တော်ကဒီနေရာမှာပေါ့ဟုတ်ပြီနော်ဒီနေရာမှာကျွန်တော်တို့ကအခုကာစာလေးရှာလိုက်မယ်ကာစာရှာပြီးသွားပြီဆိုရင် insert menu ထဲကိုသွားမယ် hyperlink ကိုနှိပ်လိုက်မယ်ဟုတ်ပြီနော် hyperlink မှာကျွန်တော်တို့ option သုံးလို့ရတဲ့ option နှစ်ခုရှိတယ်အဲ့ဒီမှာ place in this document ဆိုတဲ့ကောင်လေးကိုနှိပ်လိုက်မယ်ဟုတ်ပြီနော်ဒီကောင်လေးကိုနှိပ်လာတဲ့ဒီမှာအခုနောက်ကျွန်တော်လုပ်ထားတဲ့ bookmark name လေးတွေဒီမှာပေါ်လာမယ်တွေ့လားအဲ့ဒီမှာအခုကျွန်တော်ဒီနေရာမှာ Adobe Photoshop ကိုထည့်ချင်တာဖြစ်တဲ့အတွက် Adobe Photoshop လေးကိုထောက်လိုက်တယ်ဟုတ်ပြီနော် Adobe Photoshop လေးကိုထောက်လိုက်တယ်ထောက်ပြီးတော့ကျွန်တော်တို့က okay နှိပ်လိုက်လာတဲ့ဒီနေရာမှာ Adobe Photoshop ဆိုပြီးတော့ဝင်လာတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့အခုစာဖတ်တဲ့လူက PDF အနေနဲ့ဖတ်တဲ့လူကကျွန်တော်ဒီမှာဒီစာသားအပြောင်းလေးမြင်နေဆိုရင်ဒီကောင် click နှိပ်လိုက်မယ်ဆိုရင်သူနဲ့သက်ဆိုင်တဲ့စာကိုရောက်သွားလိမ့်မယ်ဒါပေမဲ့ hyperlink မှာကစာသားလေးကအခုသူအပြာရောင်လေးဖြစ်သွားတယ်နော်ဒါကိုကျွန်တော်တို့က selection မှတ်လို့ရတယ်ရိုး click တယ်ဆိုရင်သူကဘာမှအလုံးမလုပ်ကျွန်တော် keyboard ကနေ control ဖိပြီးတော့ဒီကောင်လေးကို click နှိပ်မှပဲသူ့ရဲ့ original နေရာကိုရောက်သွားလိမ့်မယ်ဒီမှာတွေ့လား Adobe Photoshop နေရာကိုကာစာရောက်သွားတယ်အဲ့ဒါပဲကျွန်တော်တို့ကာစာရှာနဲ့ကိုလိုချင်တဲ့နေရာကိုကာစာရှာလိုက် hyperlink ချိန်လိုက် okay ကျွန်တော်ဒီမှာ Premiere Pro ရေးမယ် Adobe Premiere ကိုကျွန်တော်တို့ထောက်လိုက်တယ်ပြီးသွားပြီဆိုရင် okay နေလိုက်တယ် Adobe Premiere ဟုတ်ပြီတော့ကျွန်တော်ဒီနေ့မှာ space နေရာမှာ minus sign နှိပ်ထားဖြစ်တဲ့တော့ဒီမှာ space auto ပါလာတယ်အဲ့ဒါကျွန်တော်ဒီ Adobe Premiere Pro ရဲ့အစာပိုက်ကိုတွားကြည့်ခြင်းနဲ့ဆိုရင်တော့ control click နေလိုက်အောင်ပဲရောက်သွားပြီဟုတ်ပြီနော်အဲ့လိုပုံစံမျိုးကျွန်တော်တို့က hyperlink ကိုအသုံးပြုတယ်โอเคနော်ဒါဆိုကျွန်တော်တို့အရင်ဆုံးပြောပြပေးတယ် anchor hyperlink ဆိုတဲ့အကြောင်းလေးကိုနားလည်မယ်နော်သူ့ကိုအသုံးပြုမယ်ဆိုရင်အရင်ဆုံးကျွန်တော်တို့က bookmark ကိုလုပ်ပေးရမယ် selection ပေးပြီးတော့ bookmark name ပြီးတော့နာမည်ပေးလိုက်အောင်ပဲဟုတ်ပြီနော်ဂျာတဲ့မှာ space ခံခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ minus sign ကို shift လေးဖိပြီးတော့နှိပ်လိုက်လို့ရတယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကbookmark option ထဲကိုသွားပြီးတော့ဟုတ်ပြီနော်ကျွန်တော်တို့ကာစာချပြီးတော့ကိုလိုချင်တဲ့နေရာမှာ hyperlink ကိုနှိပ်လိုက်ဒါမှမဟုတ် keyboard ကနေ control K ကိုနှိပ်ပြီးတော့ကိုဒီမှာရွေးထားတဲ့တဲကမှဟုတ်ပြီတော့ဒီမှာ option နှစ်ခုရှိတယ် place in this document ကိုရွေးပြီးတော့အခုနောက် bookmark လောက်ထားတဲ့စာသားလေးတွေကိုထောက်ပြီးတော့ okay နှိပ်လိုက်တာနဲ့ဒီကောင်လေးကဒီမှာရောက်လာလိမ့်မယ်ဟုတ်ပြီနော်အဲ့ဒီနေရာကိုကျွန်တော်တို့ကပြန်အသွားခြင်းနဲ့ဆိုရင် control နှိပ်ပြီး click လိုက်တာနဲ့ကာစာလေးကကြောက်သွားလိမ့်မယ်ဒါက anchor hyperlinkဟုတ်ပြီနော်